အားလုံးပဲမင်္ဂလာပါ UK Machine ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်ဒီအားလုံးမင်္ဂလာပါဒါကျွန်တော်တို့ Arsenal နဲ့ Bayern Munich ရဲ့ Champion League ပွဲကတော့တေပွဲကျသွားသလိုတစ်ဖက်က Real Madrid ပွဲကလည်းတေနဲ့ပဲအဆုံးသတ်သွားတယ်အမှန်တမ်းပြောရင်ပွဲကတော့နှစ်သင်းလုံးပွဲကတော့တပွဲလုံးတော်တော်လေးကောင်းတဲ့ပွဲပေါ့လေ Neutral ပြည်သက်ဒီအနေနဲ့ဆိုရင်တော့အကြိုက်တဲ့တွေ့မဲ့ပွဲပဲဒါ Mikel Arteta ရဲ့ Arsenal သင်းကအင်ကွင်းမှာကစားတဲ့အခါမှာ Bayern Munich ကိုသူတို့ပြည်သက်ဒီမပါပဲကျွန်တော်တို့ကစားရတယ်ဒါပေမဲ့ဒီနေ့ပွဲမှာအဓိကအဆုံးဖြတ်ပေးသွားတာဘာလဲဆိုတော့ကျွန်တော်ဥရောပအတွေ့အကြုံနဲ့ကျွန်တော်တို့ပေးလိုက်ရတဲ့ individual scene အမှားလေးတွေကကျွန်တော်တို့ဒီပွဲကို cost ဖြစ်သွားတယ် Bayern Munich ကအရင်မကောင်းပေမဲ့ကျွန်တော်တို့ကွင်းလေပိုင်းက Arsenal ရဲ့ first ball second ball တိုင်းမှာ Bayern Munich က Lima နဲ့ Goretzka တောက်လျှောက်ကိုဘောလုံးသိမ်းပြီးတော့ဒါဒီကျလာတဲ့ဘောတွေအကုန်လုံးကိုပြန်ကောက်နိုင်ပြီးတော့သူတို့ကပဲတံပြန်ကောင်းတာတွေမှာအရန်ဒိန်းကြပြ Arsenal ကအရန် high line ကစားတဲ့အခါမှာ Jakob Kivior ရဲ့အမားပေါ့လေအဲ့ပဲချန်တောင်းလျှောက်ပေါက်နေတဲ့အချိန်မှာမလို့လာအပ်တဲ့အမားတွေပေးလိုက်ရတယ်ဒါကြတော့ကျွန်တော်တို့ဥဆောင်ကိုရတယ်ဒါဒီဒီပွဲမှာဒါ Martinelli ရဲ့ Saka ရဲ့တစ်ဖက်ကဒီ Harvard နဲ့ပွဲထွက်ခဲ့ပြီးတော့ Quinn လေက Georginio နဲ့ထွက်တယ်နောက်ခန်စစ်ကတော့ Jakob Kivior နဲ့ထွက်တဲ့အခါမှာ Kivior ချီကအမားတွေကဗျကျွန်တော်ကတည်ကြသွားတဲ့အကြောင်းအမားတို့အပြစ်မတင်ပါဘူးဒါပေမဲ့တကယ်တော့ Kivior ကအဲ့ Leroy Sané ကိုလုံးဝမထိန်းနိုင်ဘူး Hurricane ကဟိုးတယ်ထန်းတယ်ပြန်ချပေးတယ်ပြေးသွားတယ်ဒီဘက်က Search gonna be real Bayern Munich ရဲ့အဲ့တောင်ပံတစ်ဖက်ကတော်တော်လေးအားကိုးရတယ်အဲ့တောင်ပံတစ်ဖက်အားကိုးရလို့လေ Arsenal ဟာဒီတပွဲမှာတော်တော် struggle ဖြစ်တယ်အထူးသဖြင့် Declan Rice ကချိုးချင်းညိုကွင်းလေက Bayern ရဲ့ဒါကွင်းလေကိုမရှင်းနိုင်ဘူးမရှင်းနိုင်တော့ကျွန်တော်တို့က too many spots ဟို sloppy ball တွေအများများတယ် Bayern ကပွဲကိုထိန်းချုပ်တယ်ဘောလုံးက Arsenal ကင်ထားတာ Bayern Munich ရဲ့ counter threat တွေကတော်တော် danger ပေးတယ် Arsenal က shot on target မထိဘူးမထိဘူး Bayern Munich ကလည်း shot on target နှလုံးမထိတယ်ဒါပေမဲ့သူတို့ရဲ့ shot on target ထိတာမထိတာအထက်သူတို့ရဲ့တံပြန် counter တွေကအများနဲ့ danger ဖြစ်ပြီးတော့ Arsenal ဟာအသေးအတံပဲတလုံးဆိုရင်ဗျာ Leroy Sané လွတ်ထွက်သွားတဲ့အလုံးအဲ့လုံးကဒါ Van Wyk ရဲ့ tackle နဲ့ Odiga ရဲ့ဒီကာဗာလှုပ်သွားလို့တကယ်တမ်းကျတော့ Leroy Sané ဟာကစားတာကောင်းတယ် performance ပျောက်ဟိုယုံကြည်မှုပျောက်နေတာဗောလေဂိုးမသွင်းတာ तू 28ပွဲရှိပြီဆိုပြီးပေါ်ပြထားတော့ तू ကအကြောင်းမလို့အဲ့ Leroy Sané ကိုပေးလိုက်ရတဲ့ပဏီကလည်းတကယ်လို့သူ့ကိုပေးကိုရင်ကန်တော့ဂိုးချင်မှာဂိုးမှာဘာကြောင့်လဲဆိုတော့ Sané ကိုတည်းယုံကြည်မှုပျောက်နေတာနောက်တစ်ချက်က Arsenal သင်းရဲ့ဒီနေ့ပြဿနာကဘာလဲဆိုတော့ David Raya ရဲ့အမားကိုအဆက်ကကဥဆောင်ကိုတွင်ထားတယ်12မိနစ်မှာတွင်ထားတယ်အဲ့တွင်ထားတဲ့12မိနစ်ဂိုးနောက်ပိုင်းမှာဒရဇက်ဖိနေနေမှာဘန်ဝိုက်ကဒုတိယဂိုးရမယ်အလုံးကိုဂိုးသမားမန်ဝင်တော်ရဆေးသွားတယ်ဒါပေမဲ့အာစနယ်ပေးလိုက်ရတဲ့18မိနစ်က search gonna be အလုံးကဒါဟိုကိုယ့်ရဲ့အမားပဲဘာမှဂိုးသမားကမတက်လာသေးတဲ့အလုံးကို तू ကအရေးဆုံးပြီးတက်လိုက်တဲ့အချိန်မှာ Gabriel ကနောက်ကိုပြန်ပေးရမယ်အစားမှာဟိုးလုပ်ပြီးတော့ရှေ့ကိုပြန်ချတဲ့အချိန်မှာ Kivior ရှိလဲမရောက်ပါရောက်နေဟိုဘက်ကဒီ Bayern ကကောင်တာပေါက်သွားတယ်အဲ့ဘောလုံးကိုချက်ချင်းပဲ Leon Goretzka ထတ်ရတယ် Goretzka ကနေမှာအသင့် run သွားတဲ့ဒီ Search gonna be twin ပြီးတော့ဒါဘယ်လိုပြောလဲ Bayern Munich က1ချက်ချင်း1-1ဖြစ်သွားတယ်နော်ဒီကိုက dominate လုပ်ထားတဲ့အခါနဲ့ကိုယ့်ရဲ့အမားကနေ moment က switch ဖြစ်သွားတာအဲ့မှာ Bayern က counter break တွေတောင်းလျှောက်မှာ Arsenal က handle မလုပ်နိုင်ဘူး Kivior ဘက်ကတောင်းလျှောက်ပေါက်နေပြီးတော့မှစာနေသွင်းသွားတဲ့အလုံးဆိုအဲ့တိုင်းပဲ32မိနစ်မှာလွတ်ထွက်သွားတာဗျ Kivior လွတ်ထွက်သွားတဲ့အချိန်မှာအာ Georginio အပေါင်းအကုန်လိုက်တာတာပဲပထမဆာလီဘာဖြတ်တယ်အဲ့တော့ Georginio ကမမီမကန်နဲ့ဖြတ်လိုက်တဲ့အချိန်မှာသူ့ဘောလုံးကဟိုစာနေကိုထပ်ပြီးတော့ရှေ့ကိုတိုးပေးလိုက်သူဖြစ်သွားအချိန်မှာစာနေကထပ်ဆွဲတဲ့အချိန်မှာအဲဟိုဆာလီဘာကတိုက်လိုက်တာဗျအဲ့မှာပယ်နတီပေးလိုက်ရဟို Hurricane တွင်းသွားတယ် Hurricane ကတော့ထုံးစံတိုင်းတပွဲလုံးမှာဘာမှအလောက်မဟုတ်ဘူးဒါပေမဲ့ဒီနေ့သူရဲ့ hold the play တွေကတော့မဆိုးပါဘူးဒါပေမဲ့ဒီဘွဲလုံးဘာမှမဟုတ်ပေမဲ့တကယ်အရေးကြီးတဲ့ချိန်မှာ Bayern ကအသုံးချပြီးတော့ shot target ငကိုရတယ်ငကိုရတော့ Arsenal ကအဓိကကျွန်တော်ပြောလို့ဗောလေပထမကဂိုးသမား David Raya ရဲ့ဒါမလိုလားအပ်တဲ့တက်တဲ့အမှားကနေကိုယ့်ဘက်ကအမှားကျူးလွန်လိုက်တယ်ဒုတိယအလုံးကလည်းကိုယ့်ရဲ့အမှားကိုယ်ကအမှားနှလုံးကျူးလွန်လိုက်တယ်ဒါပေမဲ့ကျွန်တော်တို့ပိုင်မြူနစ်ခံစစ်ကဒီလစ်နဲ့ဒါယာအတွက်လည်းကောင်းတယ်ဗျအဖွန်ဆိုဒေးဗစ်ဒါတော့မှတော့အဝါကက်ဆော့ဆော့စီစီထိသွားလို့ကျွန်တော်ဂိုးရဖို့ကပခါယူဆာကာကိုပဲဥတီကစားနေရတယ်ဘယ်ပဲချမ်းရတယ်လုံးဝမလုပ်နဲ့ဆိုတော့နီးပြဒုတိယပိုင်းမှာဇင်ချန်ကိုထည့်တယ်ကစားဖို့လေးတော့နည်းနည်းလေးတော့တက်လာတယ်ဒါပေမဲ့ကွင်းလေအားကကျွန်တော်လုံအားမရှိဘူးလုံအားမရှိဘူးကျွန်တော်ကပါတီကိုနည်းနည်းဆော့ဆော့ထည့်ချင်တာဒါပေမဲ့ပါတီလည်းဝင်လာတဲ့အချိန်မှာအမားတွေအရန်လုတယ်ဗျသူ၃လုံးမှ၂လုံးမှားတယ်တစ်လုံးသူမှားတယ်နောက်တစ်လုံးကသူကောင်းတိုက်ချချင်မှာတိုင်ထိသွားတယ်။ဒါပေမဲ့တတိယအလုံးသူချပေးအလုံးမှာဗျာဆက်ကဗျာ။ဒါပေမဲ့မိပြကအာစနယ်အသင်းဘက်ကဟိုအထက်တာတစ်ခုခုလောက်ရမယ်ဗျာ။ဘာလို့လိုက်မနဲ့ဂရက်စကာကိုလုံးဝကွင်းလည်းမရှင်းနိုင်ဘူး။ second ball တိုင်းမှာဟိုဘယ်လိုပြောမလဲဘိုင်မြူနစ်ကကြီးထိန်းချဟိုစီးနေတာ။ဘောလုံးကအာစနယ်လုံးဝမရဘူး။ဆိုတော့အာစနယ်က
มาลูลาเป็นเดือดยาไปมาเลยป่วยกูคำลบบีโรเอซีซีเนสเตโลบีโรแต่ patient พี่ยามเอซามาอย่างโลเลยค่ะมาบอกลูกนี่ก็เปียกยามยาเลยไอ้มาจันรู้ท้าวชาวตูกูอยากบุกคันดีเนี่ยมาไม่ใช่มาเป็นเนี่ยแต่นี่พี่ยาลูซาเลมุบอกเลยแต่ที่เลี้ยงรถโซนเนี่ยเจสุก้าชาวเซชาวมาเวลาเร่ชัยมาตรุ่นเนี่ยก็เชยน้ำเจสุเย่ทันลีดีตัวเซลีดีเลทอดตัวเร่ลงลีดีทุสาวเวลาบีบีเจเนก้าญาติผมมาตลอดลุ้นตัวเร่อารมณ์มันเนี่ยสาวไปลงเดทุเดียลงเลยที่ใจเมื่อแต่แกนั้นกู้ตัวเร่โซโซกู้ตัวเร่ลงสุดตู้เจ้าเมื่อเจสุอารมณ์เอเดียมาทันลบีโรชาบีเร่ชัยมาโซโซก้าเชยได้กู้ตัวเร่จนเราที่แบบเบต้ามันก็มาที่นี่บ้ามันลงไหนมาที่นี่เราลงว่าเปล่าเนี่ยสก้ามาทุกคู่ลงยานอย่างดีเลยแต่เมื่อที่แชมเปี้ยนลีมาสโนดีได้สุดเนาะมาที่นี่เราเอาออกมาเชสูโกเทที่มาเทลูชินเลียนรูทัสโซบาร์ดูดีจังมาเลยก็อาจลีโซอินเปปี้เอาลงเดชโน่ดาวโชสวากับพี่นี่เลยดาวโซบีอาพายเอ็มเบก้าฮิตไกที่ตัวเราตลกชิดามาเมื่อพี่อาโทมัสปาร์ดีชาเร่ลงชาบีเลยเดลงอ่ะพี่อาบามาสก้ากับเนี่ยที่มายูอาบูตู first time เฮลายามาพี่อาบอกลูกลุตตัวเราลงอ่ะพี่อา first time เฮลายามาลงว่าไม่เห็นเป็นเนี่ยพี่อามาลูลาเป็นเนี่ยทับบีโรแนวยาเยชาวกูตัวที่เด็ดเนี่ยพี่อาจะน้องเล็กติชามมีเอาทำไมจะน้องกูนะให้เลยเลี้ยงจีเด็กขาจะเอาเด็กน้อยยาชาวกูตัวตัวใต้เลยท่าตัวเป็นเนี่ยดีมั่วบัวระเป็นเนี่ยดีเล่มมั่วดูแต่แกเราตุ๊กชิ้นกันอะไรอย่างมาพี่อาน้ำมีเอาบุกองเลยท่าพี่อาแต่แกเราจะน้องรู้ได้ทีนี้พวกเก่าล่าสุดเลยมาเก่าบอลลูนก็ไก่ท่าเลยพี่ท่าเลยทำไมจะน้องรู้มาบ้ามาเราจีมาลูกยาเนี่ยแต่จะน้องชั้นยี่ลีมาด้วยจะอ่านในนี้ดีเลยสอบพี่อาตัดนะพี่ไปยังไงทีนี้บ้ามาบุตัวเองบริเด็กเก่าเนี่ยลีไรซาร์โกนิบยาโกมันเนลเลเรชัยมากันอาบลิชชินนาดวารุไอ้มาตุรุเนเนลีชัยพิจารณ์ไอ้มาตาวันนับเพชรชัยพิจารณ์เฉยมาไปเนเนลีไต่พิจารณ์ที่กลุ่นตาไอ้ลุงมีผู้เป็นเนสุนีอาเซนโดนไต่พิจารณ์มากรเรโรเนโกมันวันไรเฉยมาซานีเนกันอาบลิเราถึงจะมาลุตัวไอ้ตัวจงเลยอาเซนกันกองตัวเลยทำไมยินดีพวกจีบเลยเฉยมาอาเซนถึงก็อยู่ในมาตุรุลูกมาแบบพี่ก็คันสิ่งก็มาลุลาดิสสเปซยันปีละปีละไปมีเนี่ยชินเลยแบบยินโอ้ไปเห็นตัวบอลลูนไก่ท่าพี่รถตัวสมุทราคู่กับอาสเนอบอลลูนนี่เบิกไก่พี่รถตัวแต่เพียงกองทัพเบิกซาร่าไอ้ลงอะไรที่เรื่องลูกชิดตัวมาพีซิกซามาเรื่อยๆแต่แม้แบบท่าพี่วายายที่จอจเจสเจสแมนตัวมาเลยแบบตัวมาลุลาเบต้าไล่เด็กลงอ่ะคู่ยันปีเลยนะบอกเลยถ้าเราอาสเนอเอ็งเว้ยมาแต่พักคนทั้งกู้จีตีจ้าวว่าเกิดอะไรไปบ้างเลยอารมณ์จิตจะมาเลย